ပရိသတ်အမြင်ဆန်းအောင်ဝိခဲ့ပေမယ့်နန်ဂရိုင်းမေတော်နဲ့တူသွားလို့အဟားခံနေရတဲ့သူတို့ပရိသတ်ကြည်အောင်မဲမင်္ဂလာပါရှင်ဆယ်လီအင်ဆိုင်ဒါ page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်တွေရဲ့အမြင်မှာဆန်းဆန်းပြပြလေးဖြစ်သွားအောင်အမိုက်စား fashion ဝစ်စင်ခဲ့ပေမယ့်နန်ဂရိုင်းကျွဲမကြီးရှင်ပတ်ထဲကနေထလာတဲ့ design ကလာအနေထားဖြစ်သွားတာကြောင့်ဝိုင်းဟားခံနေရတာကတော့သူတို့လိုခေါ်တဲ့ make up ညင်ညင်မောင်စမ်းကြောင်းဖြစ်ပါတယ်သူတို့ရဲ့မျက်နှာကလူရှင်တော်မန်ဝဲမျက်နှာပုံစံပေါက်ပြီးရုပ်ကြမ်းကြီးနဲ့နှဲ့နေရကြောင်းလဲပရိသတ်တွေကစားနောက်နေကြပါတယ်။မိကညင်ညင်မောင်စန်းချောင်းကောတူတူဆိုတာကနာမည်ကြီးမင်းသားမင်းသမီးတွေကိုလိမ့်ချဲ့ပေးရတဲ့မြန်မာနိုင်ငံရဲ့ထိတ်တန့်မိကပညာရှင်တယောက်ဖြစ်တယ်လို့အပြင်လောကကတထေးမကြီးတွေတထေးသမီးတွေရဲ့မင်္ဂလာပွဲဘွယ်နှင်းသဖြင့်နဲ့အလူပွဲတွေမှာမကြံမိကလိမ့်ချဲ့ပေးရတဲ့သူဖြစ်ပါတယ်။ဒါအပြင်အွန်လိုင်းနဲ့အပြင်မှာမိကတင်တန်းတွေလည်းဖွင့်လှစ်ထားပါတယ်။ဒါကြောင့်လဲမိကညင်ညင်မောင်စန်းချောင်းကောတူတူကငွေရည်ကြီးကြီးတက်ချမ်းသာတဲ့တထေးကြီးဖြစ်လာပါတယ်တူတူတင်မကားပါဘူးမြန်မာနိုင်ငံရဲ့ထိတ်တန့်မိတ်ကပ်ပညာရှင်တွေဖြစ်တဲ့ခင်ဆန်းဝင်းလင်းလင်းမတ်တန်စတဲ့ LGBT မိတ်ကပ်ပညာရှင်တွေအားလုံးငွေကြီးချမ်းသာကြွယ်ဝပါတယ်မိကအလှဗန်ဒီရှင်တွေကအစောပိုင်းမှာကလေးကချမ်းသာကြွယ်ဝပေမဲ့မိမရှာဖြစ်တာကြောင့်လူတော်မတိုးခဲ့ပါဘူး။ဒါကြောင့်လေကောင်လေးအမိုင်စားအလန်းစားတွေကိုအန်းနာကလွဲပြီးဘာမှတုံးဖြုံးစရာမရှိခဲ့ပါဘူး။ဒါပေမဲ့ယနေ့ခေတ်ချင်းတွေကတော့တော်တော်လေးကိုပြောင်းလဲသွားပါပြီ။ယနေ့ခေတ်မှာပရိသတ်တွေက LGBT မိကပညာရှင်တွေကိုတာမန်အနုပညာရှင်တွေနဲ့တန်းတူအားပေးလာကြပါတယ်။ဒါကြောင့်လေသူတို့လိုခင်ဆန်းဝင်းတို့လိုမိမရှာမိကပညာရှင်တွေကအရင်ခေတ်မှာလိုတိမ်ငယ်စရာမလိုတော့ပဲနာမည်ကျော်ကြပြီးရောအားပေးတဲ့လူတွေဖြစ်လာပြီးဆယ်လီတွေဖြစ်ရက်တည်လာနိုင်ကြပါတယ်ဒါအပြင်တူတူခင်ဆန်းဝင်းနဲ့လင်းလင်းတို့ကလည်းရုပ်ရှင်ဇာတ်ကားတော်တော်များများမှာပါဝင်သရုပ်ဆောင်ခွင့်ရလာပါတယ်။အခုဆိုရင်တော့ခင်ဆန်းဝင်းလင်းလင်းနဲ့တူတူမတ်ထတို့လေးယောက်လုံးကကြားကြားနဲ့နဲ့ရုပ်ရှင်ဇာတ်ကားကြီးမှာပါဝင်သရုပ်ဆောင်ထားတာဖြစ်ပါတယ်။သူတို့လေးယောက်ကနာမည်ကြီးဆယ်လီတွေဖြစ်တာမကအောင်မြင်တဲ့ရုပ်ရှင်ဇာတ်ကားကြီးထဲမှာပါဝင်သရုပ်ဆောင်ခွင့်ရတာကတော့တကယ့်ကိုမယုံနိုင်စရာအခြေအနေပဲဖြစ်ပါတယ်။ဒါကြောင့်လည်းတူတူဦးဆောင်နဲ့ဘော်ရာတတိုင်းကသူတို့အဓိကပါဝင်သရုပ်ဆောင်ထားတယ်ကြားကြားနဲ့နဲ့ရုပ်ရှင်ဇာတ်ကားပရက်ရှိုးကိုအမိုက်စားပွဲတက်ဖက်ရှင်တွေနဲ့ရောက်လာခဲ့ကြတာဖြစ်ပါတယ်။ဒီအထဲကမှပွဲတက်လာတဲ့ဝိစုံ၊ဂွန်းသွားလုံး၊ပရိသတ်ဝိုင်းဟာရခံရတာကတော့မိတ်ကပ်ညီညီမောင်စမ်းချောင်းခေါ်တူတူပဲဖြစ်ပါတယ်။တူတူရဲ့ပွဲတက်မှာဝိခဲတဲ့ဝိစုံကတော့တကူလုံးဘာမှမမြင်အောင်ဖြစ်နေခဲ့တာပါ။တူတူကတော့ဒီထူးဆန်းတဲ့ဝိစုံကိုယူခဲ့တာကပရိသတ်တွေအမြင်ဆန်းစေချင်တာအကြောင်းဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့ညီညီမောင်ဆန်းချောင်းရဲ့တကူလုံးအနှက်ရောင်နဲ့မျက်နှာတွေလဲပင်းတွေကာထားတဲ့ဝိစုံကအမေနန်ကတိုင်းမေတော်နဲ့တူတယ်ဆိုပြီးစွတ်စွဲနေကြပါတယ်။အထူးသဖြင့်မန်းဝင်းနဲ့တူတဲ့ညီညီမောင်ဆန်းချောင်းရဲ့မျက်နှာနဲ့ဝိစုံကတော့အမှန်တကယ်လဲရှွန့်ဖွက်တဲ့ကထလာတဲ့ကျွဲမကြီးနဲ့တူနေတာဖြစ်ပါတယ်။ဒါပေမဲ့ညီညီမောင်ဆန်းချောင်းကတော့သူ့ရဲ့ဝတ်စုံကနာမည်ကြီးအစရောမက်ဒေါနာရဲ့ဝတ်စုံနဲ့တူအောင်လို့ချုပ်လုပ်ထားတယ်လို့ဆိုပါတယ်ပရိသတ်တွေကတော့မက်ဒေါနာနဲ့မတူပဲအမေနန်ဂရိုင်းနဲ့တူသွားတဲ့သူ့သူကိုဝိုင်းဟားနေကြပါတယ်ဒီဗီဒီယိုကိုကြည့်ရှုနေကြတဲ့ပရိသတ်တွေကရောအပြင်လွန်ကနန်ဂရိုင်းမေတော်ဖြစ်သွားရတဲ့သူ့သူနဲ့ပတ်သက်ပြီးရောမိမိတို့ရဲ့အမြင်လေးတွေကိုမှတ်ချက်ပေးခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်